ကဲကျွန်တော်ဒီနေ့မှာတော့ဒီတရုတ်တက်တော့တွေထဲမှာပေါ့နော်မြင်နေကြတွေ့နေကြဖြစ်တဲ့ raspberry macarona ဆိုတဲ့ဒီ cocktail လေးတစ်ခွက်ကိုကျွန်တော်တို့ဖြောသောက်ကြည့်ပါမယ်ဖြစ်ပါတယ်ပြီးရင်ကျွန်တော်ဘလို့အရသာရှိလဲဆိုတော့ကျွန်တော်နဲ့အတူတူလိုက်ကြည့်လိုက်ရအောင်စမယ် raspberry macarona ကိုဖြောမယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ဟောက်မှာပေါ့ဒီခွက်ပေါ့နော်အဲ့ခွက်ထဲကိုပထမဆုံးအနေနဲ့ကျွန်တော်ရေခဲလေးအရင်နဲ့တော့ထည့်ထားလိုက်မယ်โอเคพอเลยเนี่ยไปเผ่ทาเลยเนาะโอเคပြီးရင်တော့ဒီမှာရှိတ်ကာခွက်ပေါ့เนาะအဲ့ရှိတ်ကာခွက်ထဲကိုကျွန်တော်တို့တကီလာ30 ml raspberry liqueur 50 ml ထည့်ပါမယ်โอเคပြီးရင်တော့မှာတမယာကြီးညှစ်ပြီးသား60 ml ထည့်ပါမယ်ပြီးရင်တော့ကျွန်တော်တို့ရေခဲထည့်ပြီးတော့ရှိတ်မယ်ပေါ့เนาะโอเคအများကြီးမလို့ဘောနော်โอเคကျွန်တော်တို့ရှိတ်ပြီးရင်ခုနကရေခဲခွက်ထည့်ထားတဲ့ခွက်ပေါ့နော်ကျွန်တော်ဒီခွက်လေးကိုယူလိုက်မယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီရှိတ်ထားတဲ့ဟာလေးကိုဘောနော် strain လုပ်ပြီးတော့ထည့်လိုက်ပါမယ်ကျွန်တော်အခုပလင်းထောင်မှုပေါ့နော်ဒီဆွေလေးကိုတက်လိုက်ပါမယ်โอเคဒါဆိုလို့ရှိရင်တော့ raspberry macarona ဆိုတဲ့ကော့ကတေးလေးကိုရိုက်ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်မြည်ကြည့်မယ်ဘယ်လိုရတာရှိလဲဆိုတော့ဗောနော်ကျွန်တော်ဒီနေ့တယောက်တည်းမမြည်ဘူးအရင်ဂျီကာမိုက်စတာဗီဒီယိုရိုက်တုန်းကအတူတူတောက်ခဲ့တဲ့အဲ့အမိုင်တယောက်နဲ့ကျွန်တော်အတူတူမြည်သွားမယ်အဲ့တော့โอเคအဲ့အမိုင်ကိုချက်တော့ခေါ်လိုက်မယ်ဗောနော်ဒီမှာ beer macarona တဲ့ဆိုတော့ပိုက်ချောင်းရမယ်ဆိုတော့တောက်ကြည့်မယ်ဗောနော်ဘယ်လိုရတာရှိလဲဆိုတော့အမိုင်ရင်တောက်ကြည့်လိုက်တောက်ကြည့်ပြီးရင်ဘယ်လိုရတာရှိလဲဆိုတော့ပေါ်လာတယ်ဗောနော်ပြောင်းပြောင်းလေးဒီဘက်နည်းတိုးတဲ့โอเคကင်မရာမန်ဒီဘက်နည်းတိုးတဲ့အချိန်ကတော့တောက်ကြည့်လိုက်ဟုတ်ကြည့်မယ်နော်တောက်ကြည့်လိုက်နည်းနည်းမွေုံရေခဲတော်နည်းနည်းပျော်သွားသလိုပဲရေခွေးလုံနေတယ်ညာစင်ပြေစင်ပြေနော်ခြေပါဟုတ်ကဲ့နော်ဟင်ဘလို့အရသာရှိလဲကြိုက်လားမကြိုက်လားမိန်းကလေးတယောက်အနေနဲ့ဒီရာကြီးကြိုက်လားမကြိုက်လားဆက်တော့ sharing လေးလုပ်ပြီးလိုက်ကြိုက်တယ်မင်းတယောက်နေနေစနေရတယ်ကြိုက်အမရောနေရလို့အမရောကြိုက်တယ်အမ် okay ဟုတ်ပြီဘလို့အရသာမျိုးလဲအမအနေနဲ့ရအမ်ဘလို့ရတာလဲဆိုတော့ तू อ่ะဘီယာရတာပို့တယ်ထဲထဲမှာပိုင်ပါတယ်တော့အမလည်းမသိ okay ပြောပြပြီးတော့ပြောပြတော့ကျွန်တော်ပြောပြရမှာပြောပြလေး okay ตัวบลูเลยสรเอาบียาอย่าตาปูได้แต่แม้ดีป่ะเนาะตะกีลาตัวมาการิตาโอเบสหาโอมาการิตาโอมาราสเบอร์รี่แท้ได้สรเอาอะออกมาดิบียาเนี่ยย่อท่าสรตะกีลาอย่าตาเนี่ยดิมาการิตาอย่าตาป่อเลยมาการิตาอย่าตาอิงคันได้พี่ก็มาบียาอย่าตาย่าได้แต่แม้จนแท้ตาเนบ่าเราไม่ดิบียาอันตรายဖြစ်သွားတယ်สรเอาไอ้อย่าตาเนี่ยก็พ้งเนาะพ้งมาเลยอ่ะสรตะเกเรนตู้เนี่ยดิอย่าตาก็มาการิตาอย่าตาป่อเลยအဲ့မဲ့ဘီယာရတာနည်းနည်းပိုခဲ့တယ်ဘီယာအနံ့ထွက်တယ်ဗျာဆိုတော့တောက်ရတာတော့ဆိုတော့မဆိုးဘောနော်ကောင်းတယ်ဆိုတော့โอเคနေတော့ဒီလောက်ပဲဗောနော်အဲ့တော့မအောင်မေးမယ်ဒီကော့တေးဆိုကြိုက်လားမကြိုက်ဘူးလားမလားမကြိုက်တယ်ကြိုက်တယ်ဆိုတော့ကြိုက်တယ်မအကုန်ကြိုက်တုံညာနေ30ဆိုရင်ဘယ်နှမှတ်ပေးလဲကော့တေးကိုအဲတုံညာနေ30ဆိုလို့ရှိရင်အမဟိုလောက်8လောက်တော့ပေးတယ်8လောက်တော့ပေးတယ်ဆိုတော့ဘီယာပူများွားလို့လေ။အော်ဘီယာကျက်တယ်ပေါ့။မဟုတ်ဘူးဘီယာပူများွားလို့အမ8လောက်ပဲပေးတာ။အော်ကျွန်တော်ကတော့7လောက်ပဲပေးရင်။မ8။ဆိုတော့ဘာဖြစ်လို့လဲဆိုတော့တိတ်မချိုလို့ပေါ့နော်။ Okay ။တော့ဘီယာကိုမကောက်တီးပုံစံတောက်ချင်တဲ့ဘော်ဒါတွေပြီးလို့ရှိရင်ဒီမာဂရီတာကိုလည်းတောက်ချင်တယ်ဆိုတော့တစ်ခွက်သေးနဲ့ဗျာ taste 2မျိုးရမှာ။ဆိုတော့အဲ့လိုတောက်ချင်တဲ့ဘော်ဒါရရှိရင်တော့ဒီဘီယာမာဂရိုနာဘော်ဒါအတွက်share ကောက်တေးတစ်ခွက်ပါပဲလို့ပြောရင်းနဲ့ပဲကြည့်ပြတော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဒီအရက်တွေဘီယာတွေကောက်တေးတွေ
ဆိုတော့မတော့တိုင်ရင်အကောင်းဆုံးပါเนาะတောက်တလို့ရှိရင်လဲကို limit နဲ့ကိုချင်းချင်းတောက်ပြီးတော့ပျော်ရှင်တဲ့ဘွားလေးကိုပိုင်ဆိုင်ရပါစေလို့ပြောနေတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာပြန်ကြောက်